Bami's Scary Story Channel go chicken up in a jar, a burrito, my alome, mingla bashe, talent and sa beta naro, saizia, now you see that ye tatari, a yoturone, jwe down da the sea sure, say when Zawaya, Zalasa song, talent and sa bima piapari, subscribe a colony nebu, abi da jabanshe, Jesumia de mare, does not sali barome, jamaro kaimashe. Masole potilure he. Young gay, you are yet yenny's auntie. Same a time easy, are they? The day I'll love your majabao. Masole de al soma dogavi. Masole suraga. Young gay, you are yet soma needy. A pay to cool that a cool me dad sully siga. Do pay uba so sura. Nessie nagwe a lingwe needy do. A dega uba so gum we pantama dia. Masole kanging eh? The cool donisima. We pay in it a camade. Dodgy we how to count out. Nessie nagwe a lingwe yards in pibidi. A don't out. Pagin pide do a lingue be made. Make him pide do. Does she ten shan she need the raw? Masoli do a debiro medida lavati. Tabby me, Logan and yet yet up yin yin read out. Make him pide do lima be guelon dorite maro. Masoli boaga, the gago be cardi kia babi. Pagin pide do mimim mimim dine. Go go ran yet when you regal patient I mo draga. Shinet da yuin a soli a bacon bogo. Dio lake ya libi. Jayuaga, little mushu tabu lo so be melee. Masoli dia yaregani, let do la down lodrigo lilo kiara. Now do, Masoli do da pa yongani yarigo, a mere matine, to go re tama ula suya, Masoli o muizabi, Nyogo, bobi or zanta be melo biore. Tabi me, pagin di dang a solia nyebe gelido, ula suya, a goni be any ne doing a drenarigo, a cardine zambi will be labi. Dow rong a solia le can be, uba suye drerigo zambi gera. A cool booty tamaro, a soli daga sanane. Ula suye, drerigo. Do lene didi tains angira. Dirong a solia ula suyo. Jesu shenlo dama tadalo. Dreri bomale deo singa, they go, dide. A coolong a soli booty be your song ebi. Tayalo semagam pietare te mama. Uba sui diaga bodalo surabo. A solia pagin uba so suino. Biomani bani dolly. Mamia masane. Da pietu ye alango, pango le damia. Amyaraga genema, matila, me tikeza around. Dita bo suraga, masoli e lango, shuareco, yumiake, and up your beady. Delone, masoli, debi, or now dia mada. Ula sweet dia, manessa, sabo, piercenido. Zueta, bassia, sunya, then we go, show dia, dalide. Saitema, mana, kenzio. Zueta co, not the corina, win colio de la. Delo ula sweet, dreamy libio. Ligagani, singing a tensio, landi. Dumia la yaraga, a lungo, a artensia, mingui. ကျွေးကြံရဲ့တကားမင်းတို့ကဘသူမှမရှိပါဘဲနဲ့တစုံတယောက်မဖွင့်လိုက်တယ်လို့အပေါ်ကိုမြောက်တက်လာပြီးအောက်ကိုပြုတ်ကြသွားလိမ့်ပြီးတော့တကားကြီးကလူတယောက်ဖွင့်လိုက်တယ်လို့ပွင့်လာခဲ့ရရဲ့ဦးလာဆွေကြောင်းအန်းနီတို့မှာပဲအထက်ရကျွေးတွေကပျော်မြူခုံပေါက်ပြီးတော့ထွက်လာကြကုန်ရဲ့အဖြစ်ပြက်တွေကြောင့်ဦးလာဆွေစက်တီတီသွားပြီးငဆိုးလေးဒီယောက်သူ့တိမ်မမတိပဲနဲ့ပုံမှန်လုံနေကြတိုင်းကျွေးတ
ချိမခံတာဖြစ်ရလေငဆိုးလေးရငဆိုးလေးရမင်းရမနေရတေးခဲ့ပြီကွာဒီလုပ်ကိုမင်းလာလို့เสียမလို့တော့ပါဘူးကွာလွတ်ရကျွတ်ရဘုံဘဝဟုတ်တာစိတ်ဖြောင်းလက်ဖြောင်းနဲ့သွားပါတော့ဥလားဆွေတယောက်ရေရော့ပြောဆိုလိုက်ပေးမယ်ကျွဲဦးကခြံထဲရနေထွက်သွားခဲ့လိမ့်ပြီမို့ငဆိုးလေးလည်းလိုက်ပါသွားလောက်ပြီဖြစ်ပြီးတော့ကြားနိုင်လိမ့်မယ်လို့မထင်ညဘက်အချိန်အဖေကျုပ်ပြန်လာပြီအန်ရှေးစီကငဆိုးလေးရဲ့တန်းနာကြီးအိမ်မှာအဆောင်ဖြေရှိနေကြတဲ့သူတွေအားလုံးကနားနဲ့ဆက်ဆက်ကြားလိုက်ရတာဥပါဆိုးတယောက်လည်းကားဖြည့်သူရဲ့အတန်းကြောင့်အိမ်နေရင်နဲ့ရုတ်တရက်ငောက်ခနဲထထိုင်လိုက်မိတယ်လူလေးမင်းအဖေစီပြန်လာတာလားဥပါဆိုးရဲ့အမေစကားဆုံးတို့အိမ်လေးကတိမ်ကနေတုံသွားလေရဲ့နာကြီးအိမ်မှာရှိနေကြတဲ့သူတွေလမ်းဖြန့်ကုန်ကြတော့တာပေါ့တချို့ဆိုရင်အိမ်ပြန်ပြေးကုန်ကြတော့တာပဲလေအတော့တတိကောင်းတဲ့သူလောက်ပဲညဆောင်ဖြစ်နေနေပေးခဲ့ကြတော့တာမနက်လင်းချိန်မှာတော့ဒီသတင်းပြင်ငဆိုးလေးနဲ့ပတ်သက်တဲ့နောက်ထပ်သတင်းတွေကနားနဲ့မဆက်အောင်ပါပဲသူနဲ့ကျွဲနွားចောင်းမော်ចောင်းဘက်တွေရဲ့အိမ်ကိုသွားတာတွေနောက်အိမ်ပြင်ကနေအရေးအောင်ပြပြီးတော့ရှောက်သွားနေရတယ်အစိုးစားကအစိုးဆုံးကတော့သူ့ចောင်းနဲ့ဦးလာဆွေရဲ့ကျွဲဟုတ်ကြတယ်မှာဟိုကျွဲကိုတက်ခွာစီလိုက်ဒီကျွဲကိုတက်ခွာစီလိုက်နဲ့လုံနေတာဒါကြောင့်မဲဦးလာဆွေခင်ဗျာစိတ်မကောင်းဖြစ်ရပြီးတော့ရင်တထိတ်ထိတ်နဲ့တညာလုံးတော့အိတ်လုံးမပြောခဲ့ပါသေးဒါပေမဲ့အားလုံးကတော့ငဆိုးလေးပေါ်မှာအပြည့်မြင်နေစရာထက်တနာစိတ်ကပိုပြီးတော့ကြေရကြပြီဖားခင်အောင်မင်းမြင့်ကြီးပေါ်မှာစိတ်မချဆွဲလန်းစိတ်တွေကြောင့်သာ
ငဆိုးလေးတလူလုံးနေရလို့ယူဆမိကြတယ်။ရက်လေတဲ့ခါကျတော့ဒီကိစ္စတွေပြီးသွားမယ်ဆိုတဲ့ထင်နေပေါ့။ဒါပေမဲ့ရက်လေညာကိုရောက်တဲ့အချိန်မှာရက်လေညာရဲ့တကောင်ရံချိန်တိတိမှာဥပဆိုးရဲ့ခြံဝါးကနေထွက်ပေါ်လာတဲ့ငဆိုးလေးရဲ့ငိုတန်းအတော့ကိုကြေးကြေးကွဲကွဲနဲ့ရှိုက်ကြီးတငင်ကိုငိုနေတာ။ဒီတန်ကိုအနီးနားဝင်းကျင်ကအားလုံးကကြားကြရပြီ။တချို့သူတွေကတော့ဥပဆိုးရဲ့ခြံဝါးရှိကိုလှမ်းပြီးတော့ခြောင်ကြည့်ကြတယ်။တဲတဲကွဲကွဲမဟုတ်ပေမဲ့ငဆိုးလေးရဲ့မဲမဲရိတ်လေးခြံရှိမှရက်ပြီးတော့ငိုနေတာဂယုဏတပ်ဖို့ကောင်းချက်ပါပဲ။ရက်လေစွန်းတုတ်တုံကအမြတမ်းပေးဝေချိန်မှာသူကိုယ်တိုင်ကပဲတာရုမခေါ်ခဲ့တာလား။ဒါမှမဟုတ်ဆွဲလန်းစိတ်တွေကြောင့်လည်းပဲအခုလိုရှိနေသလားဆိုတာဘသူမှမပြောနိုင်ဘူး။ငဆိုးလေးကတနအီတာတာလောက်ငိုယိုပြီးချိန်မှာတော့ခဏတာငိုတန်းရက်သွားပြီ။ပြီးတော့ဟိုကြီးဒီကြီးရှောက်ကြည့်ပြီးရင်တော့ငိုတန်းကိုပြန်ပြုတ်ရွာနောက်ဖက်ပိုင်းကိုထွက်ခွာသွားလိုက်ပြီ။ဒီနောက်ပိုင်းမှာတော့ငဆိုးလေးဟာညဘက်ဆိုရင်တော့သူ့ရဲ့အိမ်ခြံထဲမှာငိုတယ်။အဲ့လိုငိုတာတနအီလောက်ကြာပြီးပြီဆိုရင်တရွာလုံးကိုရှောက်သွားပြီးသူ့တငယ်ချင်းအိမ်တွေကိုခဲနဲ့ထူလေတယ်။ကြုံရခြံဝိုင်းနေစီကိုဝင်အတံပလန်နီကိုစတယ်နောက်တယ်။ဒါရီအားလုံးလုပ်ပြီးလို့ရှိရင်တော့ဥလားဆွေရဲ့အိမ်ကိုသွားတကားကိုဆွဲဖွင့်တာမျိုးကျွဲရီအကြားစီမှာသွားဆော့နေရမျိုးတွေကိုညာတိုင်းဒီပါကြုံလာရတော့တာရမလဲခင်ကလို့ကျွဲရီကိုလှုပ်ပြီးတော့ကြောင်းတာမျိုးတော့မရှိတော့ဘူးသူ့ကိုယ်သူတိမ်မန်းတော့တည်သွားခဲ့ပုံရတယ်ဒါပေမဲ့လည်းသူ့ရဲ့လုပ်ရက်တွေကညစဉ်ဆက်လာတော့ရွာသူရသားတွေခင်ဗျာတတို့ကလေးတွေလမ်းဖြတ်มาဆိုတာမျိုးနောက်အေးအေးပြည့်ရက်တွေများလာပြီးအလုတ်ပြက်အကင်ပြက်နဲ့ဖြစ်ကုန်ကြပြီးတော့ညရောက်မအောင်တော့စိုးရွံလာခဲ့ကြတယ်လေဒီကြားမှာဥပဆူကတော့ဥလားဆွေရပဲကျွေးမွေးဆောင်ရှောက်ပေးထားခဲ့တာငါဆိုးလေးရဲ့ဒီလိုဖြစ်ပျက်တီကိုဖခင်ကြီးဥပဆူကတော့သူ့ကိုစိတ်မချတာကြောင့်ရင်ထဲမှာမချီအောင်ပဲခံစားနေရရဲ့ဒီအတွက်ကြောင့်ပဲဥလားဆွေရငါဆိုးလေးအတွက်တလားပြည့်ချိန်မှာနောက်တစ်ချိန်လားပြည့်စုံတစ်ခုကိုအချင်းချင်းလုပ်ပေးဖို့ဥပဆူပြောပြခဲ့တာဥပဆူလက်ခံတော့ရန်နီလာချိန်မှာစီစဉ်စရာရှိရာတွေကိုအားကျင်းစီစဉ်တော့တာပဲလေလွန်ခဲ့တဲ့တလားကြာကကွယ်လွန်သူမောင်ဆိုးလေးနဲ့တကွမကြွမလို့တေးကြသူတွေအတွက်အားလုံးကြားကြသမျှအမြအမြအမြယူတော်မူကြပါကုန်လောတာတုတာတုတာတုတရားနာသူတွေကိုဥလားဆွေရဥဆောင်ပြီးပေးဝေတဲ့အများချမ်းဥပဆိုရဲ့အမျက်ဝန်းအသေးတွေစီကတားဖြစ်သူအတွက်မျက်ရည်တွေစီကြလို့အားလုံးရဲ့ထင်မြင်ယူဆချက်တွေကဒီတစ်ချိန်အများချမ်းပေးဝေခြင်းတွေကိုငဆိုးလေးတယောက်တာရုခေါ်ဆိုပြီးကျွလော့သွားနိုင်ပြီလို့ထင်ခဲ့တာဒါပေမဲ့သူတို့ထင်တယ်လို့ဖြစ်မလာခဲ့ဘူးဆိုတာညရောက်ချိန်ကြတော့မှသိကြရတာနေလေကစွန်းတော့မှာတန်ဃာတော်တွေကပရိတ်တရားတော်တွေဟောကြားတော်မူခဲ့တယ်။နောက်တော့ဥလားဆွေရဥပဆိုးရဲ့ခြံတဝိုက်ကိုလည်းအယံတားဖြစ်စေဖို့ပိယိတ်ချီပိယိတ်သေးတွေနဲ့ဖျန်းကကာယံပေးခဲ့တယ်။ဒီအယံတားတွေကြောင့်လို့ပဲထင်မရဲ့ညာဘက်ငဆိုးလေးအတန်တွေကိုကြားနေကြချိန်မှာတော့အရင်ကငိုယိုတန်ကြီးတာကြားနေရပြီမဲ့ဒီညမှာတော့ဝုန်းနိုင်ကျပြီးတောင်းကျမ်းနေတော့တာသူ့အိမ်စီကိုသူ့ပြန်ဝင်မရတော့လို့စိတ်ဆိုးမှန်ဆိုးဖြစ်နေတဲ့ပုံပဲ။ဒါနဲ့မကသေးပါဘူး။တရားနေပြီးတော့တရွာလုံးကရှိရှိသမျှအိမ်တွေကိုလည်းခဲနေလိုက်ပြည့်ပြီးတော့ဥလားဆွေရဲ့အိမ်ဒီအိမ်ကိုတော့နောက်ဆုံးမှပြည့်ခဲ့ပြီးမနက်အလင်းဥပိုင်းချိန်ကနေအာယုံတက်ချိန်ထိတောက်လျှောက်ကိုပြည့်နေတော့တာရဲ့ကျွဲရီဆိုတာကလည်းတညာလုံးကိုစူညာပွက်လုံးရိုက်ခြံထဲမှာရုံရမ်းဆန်ခန်းနဲ့မနက်လင်းချိန်ကျတော့ညာလုံးကအဖြစ်ပြက်တွေရတရွာလုံးမှာဟိုးလေးတကြောကြောသူကိုယ်တိုင်ဆွဲလန်းစိတ်တွေကြောင့်မကြုတ်မလို့ချင်တာကိုအတင်းကျပ်လောက်ကြလို့ငဆိုးလေးရစိတ်ဆိုးပြီးတော့တောင်းချမ်းတယ်လို့အားလုံးကယူဆခဲ့ကြတာပဲလေအိနေတရလုံးမျက်မမြင်ကြည့်ဥပဆူရဲ့အိမ်စီကိုဘသူမှမသွားရဲကြဘူးရုပ်စွာဆုံးဖြတ်သွားဖြတ်လာလို့ဖို့တော့မှမဖြစ်မနေမှာပဲလေဒါလို့နဲ့ညနေဆောင်ချိန်မှာတော့ဥပဆူရဲ့ချက်ရှိမှာအယူတယောက်ရောက်နေတာကိုမဖြစ်မနေဖြတ်သွားဖြတ်လာသူတချို့တွေ့ကြရတော့တယ်အဲ့ဒီထဲမှာကာလာသားတယောက်ကသူ့ယူကိုငဆိုးလေးလက်မှာဆိုတဲ့အတွက်ဟဲ့လူဒီနားမှာမနေနဲ့ဗျညရောင်ခမြောက်တရေချောက်လိမ့်မယ်သူ့ယူကကာလာသားစကားကိုမကြားချင်အောင်သူ့ပြောနေတာမဟုတ်တယ်လို့ခက်တီတီနေပဲဟဲ့လူကြုတ်ပြောနေတာကြားရလားကာလာသားကသူ့ယူလို့ပုံကမကြည့်မလင်ဖြစ်အဲ့လိုပြောလိုက်တာ။ဩငါသူတော်လေးကိုပြောနေရလား။ဟုတ်တယ်ဒီနားမှာခမရနဲ့ကြုတ်ပဲရှိတာခမရမပြောလို့ကြုတ်ကဘသူ့ကိုပြောရမှာလဲ။သူ့ယူကကာလာသားရဲ့စကားကိုနားမလည်တယ်လို့လို့နဲ့မျက်လုံးကိုဟိုတီကစားလိုက်ပြီးတော့နင်ပြောတာကဟေးလူဆိုပြီးတော့ပြောတာလေငါသူတော်လေးကလူမမဟုတ်တာဟိနင်တိအောင်ငါပြောပြမယ်ငါသူတော်လေးကနှက်သားနတာကွေဟိဟိသူယူကအစကငင်းငင်းအခုခါကြမှာစိတ်ဖောက်လာတယောင်ကာလာသားကအချိန်တွေကိုသုံးသပ်မိသွားတယ်လို့ထင်ရဲ့စိတ်ပြက်လက်ပြက်နဲ့လက်လျှော့လိုက်ပြီအိုကွာငါနဲ့တုတ်တနာလို့တရီပေးမိတာကွာငါအမဒဲဘာသာတဲ့ဘာဖြစ်ဖြစ်ပြစ်ထားလိုက်တာပဲကောင်းမယ်ဟွကာလာသားထွက်သွားပြီသ
Tu yu wa ro ka la da go a yi mi sai. Tu ba da du say ting a dai. Lan ma si ya po mong rui go. Lan ne zong bi a po go pian zay lu. Shui mo ngui mo yu a re so bi ro. O hi ni ro ra bo. Ngo da nga ani ka bi ro trouble la ram lu. Tu yu di ya kwe e ni ya ga ni gong tang zi lai do re. Tu ye chen yin pa chan wen wa ma. Gali di yao e ngu zi bi. Shai zi ting e ne ngu ni li ye. Tu yu wa ro gali yu da cha ta zi bi ro bian kwe e ni ra. တောင်းကြတော့ကလေးကငိုနေတော့ရက်လိုက်ပြီးဒေါသတကြီးနဲ့နဘေးဝင်းကျင်ကရှိရှိသမျှတွေကိုကန်ကြောက်ဖြက်စီပြီးဝုံနိုင်ခြင်းနေပြီးရော်ရယ်အရိခါကြမှာသူယူကအိယာကနေထလာပြီးကလေးငယ်ကိုကြည့်လို့ဟဲ့ကောင်လေးဒီမှာငါသူတော့နှစ်သားလေးအိနေတော့နေမမြင်တော့တလားအိမရအောင်ကိုစူညာနေတော့တာပဲနော်ကလေးငယ်ကသူယူကိုကြည့်လာပြီးပြီးတော့ဒေါသတကြီးနဲ့သူ့ရဲ့ပါဇက်ကိုအကြီးကြီးဖြစ်အောင်ဖျက်ပြလာပြီးတော့ရှ
ခုတ်တွေဒီအာရပါရထိုင်ရနေလိုက်တာဒီတော့ကလေးငယ်ကနောက်တစ်ဆင့်တက်လှုပ်ပြတဲ့အနေနဲ့သူ့ရဲ့ဥကောင်းကိုတပတ်လေပြလိုက်တယ်ပြီးတော့ခန္ဓာကိုယ်ကိုလည်းငကဝတ်ထက်ကြီးထွားလာအောင်လှုပ်ပြလိုက်တာသူယူကတော့ဒါရီကိုလည်းမကြောက်ထုံးစံအတိုင်းသဘောကျပြီးတော့လက်ခုပ်လက်ဝါးတီးအားပေးနေပြန်တယ်သူတို့တန်နေကိုကြတော့အနေနာမှာရှိတဲ့စိတ်ရဲတဲ့သူတွေကချောင်းကြည့်ကြတာငဆိုးလေးရဲ့အကြောင်းမဲ့ဖွယ်အတွင်ကိုမြင်တော့သူတို့လန့်ပြီးတော့ပြန်ပြေးကြတာငဆိုးလေးတရေကသူယူကိုအကြောင်းမဲ့ဖွယ်ရာပုံမှန်တရံအမျိုးမျိုးနဲ့ချိန်ဖန်များစွာချောင်းလန့်နေပြီမဲ့သူယူကတော့သူ့ကိုဇပွဲတစ်ခုကပြဖြောပြေးနေတယ်လို့ထင်နေတရားမယ်ငဆိုးလေးတရေမှာတော့အရင်ကဆိုရင်သူတောင်းချမ်းပြီဆိုရင်တရွာလုံးမလန်းတဲ့သူမရှိအခုတော့သူဘလို့ပဲ66ဘလို့မှမနေပဲနဲ့ရေမောနေရဲ့သူယူကိုကြည့်ပြီးအံ့ဩရပြီးတော့လက်မိုင်ချလိုက်ရပြီဟဲ့လူကြီးခမရကိုကြုတ်ချောက်လန့်နေရနည်းနည်းမှမကြောက်ဘူးလားသူယူကရေရေမောမောဖြစ်နေတာကိုရုတ်တရက်ရက်လိုက်ပြီးတော့ကြောင်စီစီပုံစံနဲ့ဟင်နေငါ့ကိုလက်အောင်ချောက်နေရလားအိုးမသိပါဘူးကွယ်ငါသူတော်နှစ်သားလေးကနေငါ့ကိုရေအောင်လှုပ်ပြနေရထင်နေတာဟေးဟေးသူယူရဲ့အဖြေစကားကြောင့်မစိုးလေးတဲ့ခမစိတ်ညက်သွားရဟန်နဲ့ခြေပြက်လက်ပြက်ထိုင်ချလိုက်တယ်။ဒါကိုသူယူရမြင်တော့နေစိတ်ညက်သွားတာလား။အဲ့လိုတော့မညက်ပါနဲ့ကွ။ကဲပါနေပြောသွားအောင်ဒါလိုလုပ်ပေးမယ်။နေရအစအနေပြန်ချောက်ချေ။ငါကငါသူတော်လေးရအစအနေပြန်ချောက်ပေးမယ်လေ။ဘလို့လဲ။ဟီဟီ။မစိုးလေးကခေါင်းကိုခိုင်းရလိုက်ပြီးတော့တော်ပါပြီဗျာ။ခမရတကယ်ကြောက်တာမှမဟုတ်တာ။ကြုတ်ချောက်လန့်လဲအလကားပါပဲ။သူယူကစဉ်းစားရနေငြိမ်သက်သွားတယ်။မစိုးလေးကတော့သူ့ရဲ့အိမ်ကိုလှည့်ကြည့်ပြီးငိုင်းတွေနေလေရဲ့ဟေ့တရေလေးငါမေးပါအောင်မဲနင့်စီမှာအခုတို့ကံကတိတ်ပြီးတော့ကြီးကြီးမားမားဘာမှရှိတာမဟုတ်ဘဲနဲ့ဘာလို့တရေဘဝဖြစ်နေရတာလဲငဆိုးလေးကတက်ပြင်းကိုချလိုက်ပြီးခေါင်းခါလိုက်တော့တယ်ကျုပ်စီမှာအမြတမ်းပေးလို့တာရုခေါ်ရင်တခြားဘဝအောင်ရောက်ပိုင်ဝင်ရှိတယ်ဒါပေမဲ့ဗျာကျုပ်ကအဖေကိုစိတ်မချဘူးကျုပ်ဖေကမျက်မမြင်ဒုက္ခတာကြီးဗျာကျုပ်မရှိရင်သူဒုက္ခတွေအများကြီးနဲ့ကြုံရမှာအစားတော့ကျုပ်ကိုကျုပ်သိမှမသိပါဘူးပုံမှန်အတိုင်းအိမ်ကိုဝင်ထွက်သွားလာလို့ရနေသေးတယ်။ဒါပေမဲ့တညကျတော့ကျုပ်ကိုဒီအိမ်ထဲကဘယ်ရရောက်လာမှမသိတဲ့လူကြီးကကျုပ်ကိုမောင်းထုတ်တာ။ကျုပ်ကိုအိမ်မော်တက်ခွင့်မပေးတော့ဘူး။ခြံထဲမှာလည်းအဲ့လိုလူကြီးရှိတယ်ဆိုပေမဲ့သူကတိတ်ပြီးတော့ကိစ္စမရှိဘူး။ကျုပ်ဝင်ချင်းဝင်ထွက်ချင်တော့တိတ်မပြောဘူး။အေးအိမ်မော်တက်ပြီးအဖေးစီသွားမယ်လို့ရင်တော့ဟိုလူကြီးကပေါ်ပေါ်လာပြီးကျုပ်ကိုမောင်းမောင်းထုတ်တော့တာပဲလေ။အဲ့ဒါနဲ့ကျုပ်လဲညာတိုင်းငိုနေရတာပါပဲ။တခါတခါကျုပ်တငယ်ချင်းစီတို့တရိယာလို့သွားတယ်။သူတို့စီမားလည်းအတူတူပဲ။အိမ်မော်တက်လို့မရတော့ဘူးလေ။ခြံထဲကိုတော့ခိုးဝင်လို့ရတယ်။ဒါပေမဲ့တည်သွားမယ်ဆိုရင်ဟိုလိုလူမျိုးကြီးတွေရောက်လာပြီးတော့ကျုပ်ကိုမောင်းချတော့တာပဲ။ဒါနဲ့ကျုပ်လည်းစိတ်ဆိုးပြီးအဝေးရနေခဲနဲ့လှမ်းလှမ်းပြစ်ခဲတာ။ဒါရီထားလိုက်ပါတော့ဗျာ။အခုပြဿနာတက်နေတာကမနေ့ကကျုပ်အတွက်စွန့်တော့လုပ်ပေးပြီးမှကျုပ်ခြံထဲကိုတော့ဝင်လို့မရတော့ဘူး။ကျုပ်တိတ်ကိုဝမ်းနေရတယ်။စိတ်လဲဆိုးရတယ်။ဒါကြောင့်မနေ့ညကဒီမှလည်းတောင်းစမ်းနေ။တရွာလုံးလည်းလိုက်ပြီးတော့တောင်းချမ်းနေအထူးသဖြင့်ဟိုကျုပ်ရဲ့ကျေးဇူးရှင်ဦးလားဆွေကြီးအင်ကိုပို့ပြီးတော့တောင်းချမ်းပြတယ်သူစွန့်တော့လုပ်ပြီးလို့ကျုပ်ခုလိုခြံဝိုင်းထဲကိုဝင်မရတော့တာလေငဆိုးလေးရဲ့စကားဆုံးသူယူကကျန်နာစွာနေပဲသူ့ရဲ့လက်နဲ့ငဆိုးလေးကောင်းကိုပုတ်ပေးလာတယ်ပြီးတော့ဟဲ့ကောင်လေးဒီမှာကြည့်ငါသူတော်လေးပြောပြမယ်ဟိုးကောင်းကင်မှာဂျယ်ရီကိုနေမြင်ရလားငဆိုးလေးကခေါင်းကိုညိအင်းလို့ဖြေလိုက်တယ်ဒါနဲ့သူယူကအဲ့ဒီဂျယ်ရီကတက်တန်းတွေအများကြီးရှိကြတယ်။အဲဒါပေမဲ့ငါပြောပြချင်တာကသူတို့ရေတောင်မှကြွေကြဆုတ်တည်သွားတဲ့အခါမှာသူတို့ရင်နေခဲ့တဲ့နေရာသူတို့လဲလဲခဲ့တဲ့အလင်းမျိုးဘယ်တော့မှပြန်မရတတ်ကြဘူး။ဒါလိုပဲငါတို့နင်တို့လိုလူတွေဆိုတာလေတည်သွားခဲ့ပြီးဆိုရင်အရင်နေရာအရင်ဘဝအရင်မိသားစုတွေကိုပြန်ရဖို့ဆိုတာဘလို့မှဖြစ်နိုင်တော့ဘူး။နင့်ကိုနောက်တစ်ခုထပ်ပြောပြမယ်။ဟိုကတည့်ရပြီအောင်လှမ်းကြည့်လိုက်။
ตัวยงยงพยายามตีเย็บเป็นสิ่งงั้นโซเล่หลังจีไรด์อ่ะอยู่บ่เย็นเป็นลีนี่เดียตีเย็บจีดกางจุลัยยาบีตัวโซเย็นเนี่ยลมอยู่ตีเย็บทวิเมตัวตีเย็บพี่ด่านในจุลัยจานีบีอะคุตัวสามเมตตัวแม่แม่พี่นี่เดียตีเย็บว่ามันไม่เจอโน่ตัวบ่บ่กูเจนีบีทวิเมตขัดตากะตัวสีมาอะไรกันอะคุตัวกันอะตัวชื่อนี่อะจ้าเนี่ยลมอยู่อันยาแดงอยู่บีอ่ะบ่ว่ากูกวนชิมเนี่ยอยู่เลยงั้นโซเล่กางไงใส่จ้าบีอ่ะจุลัยตัวลีดอเร่กางลี ทีแรกเนี่ยมาคุยชินีดงมาไม่ใช่เดี๋ยวอากูดูรีบว่าแล้วลูกตัวนี้เสียงเสียงยังไงเล่มนี้บ้านนี่หรอปีนี้เนี่ยเพจยังไม่สิวิธนาการเว้นอาการน้ำมาบุเสียงกางตามากางในกูตามไม่สวยเปล่าแกเนี่ยอากูเอเยจีนี่ละกันเนี่ยคุณลุงมีพี่นี่อะไรอยู่เนี่ยเพจขึ้นมาใช่ไหมท่านตายอยู่งาพี่รามีอยู่มือสวยเนี่ยตัวจริงจริงแช่เนี่ยอยู่เอเนี่ยว่าเว้นลุยอยู่ลุงอาลูกไปทำไมงาสูรีวันตาตัวลีดอเลยจะเชื่อไหมท่านพี่อ่ะอากูตัวมาละงาในไลค์เ
ခြံထဲကိုဝင်လာခဲ့လိုက်ပြီးအိမ်မော်ရောက်တော့ငစိုးလေးရဲ့ဖေဦးပါစုကအိယာထဲမှာလှဲနေရင်းကနေသူ့သားနာမည်ကိုတဖွာဖွာရေရွတ်ပြီးတော့ကျွလုံးစေချောင်းဆူတောင်းပြီးလို့အမြတန်းတွေအထက်ထက်ဝေးပေးနေလေတယ်။ငစိုးလေးမျက်ရည်တွေဖြိုင်ဖြိုင်ကျလာပြီးပြီးတော့သူ့ယူမျက်နှာအောင်မော့ကြည့်လာတယ်။သူ့ယူကခေါင်းကိုငိမ့်ပြလိုက်လေတော့ငစိုးလေးကထိုင်ချလိုက်ပြီးဖခင်ဖြစ်တဲ့သူကိုဥချကြော်လိုက်တယ်။ပြီးတော့အမြတန်းဝေတန်းတွေကိုအာယုံပြုတ်လိုက်ပြီးလှိုက်လိုက်လှဲလှဲနဲ့တာရုခေါ်ဆိုလိုက်ပါတော့တယ်။ဟင်တာတာအဖေတာသူ့ရဲ့တာရုခေါ်တန်းစီမှာတားဖြစ်သူရဲ့အတန်လေးကထက်ခဲ့ပါပြီးတော့ဝင်လာတာမလို့ဥပစိုးအံ့အားပါနဲ့ဖြစ်ထခေါ်လိုက်တော့တာငစိုးလေးကတော့ဖခင်ဖြစ်တဲ့သူကိုလက်အောင်လေးခြေကြည့်ရင်းနဲ့မျက်ဝန်းကမျက်ရည်တွေဖြိုင်ဖြိုင်ကြလို့တလက်စားရဲနဲ့ငစိုးလေးရဲ့ပုံရိပ်ကဝေးဝါးပြောက်ွယ်သွားလိမ့်တော့တယ်တဖြည်းဖြည်းနဲ့အချိန်နှဲငယ်ကြားတဲ့အချိန်မှာတော့ငစိုးလေးရဲ့ပုံရိပ်ကလုံလုံလျလျပြောက်ွယ်သွားခဲ့လိမ့်ပြီသူယူကငစိုးလေးရဲ့အဖြစ်ပြက်တွေကိုကြည့်ခြေကြည့်နဲ့နဲ့ကြည့်ပြုံးလိုက်တာပြီးတော့ဥပစိုးတစ်ချက်လှမ်းကြည့်လိုက်ပြီးရင်တော့မနက်ခဲကြရင်ဥပစိုးမျက်နာအဲ့မယ်လို့ယူဆရတဲ့ဆင်အိုးကိုသူ့လက်နဲ့အုပ်မန်နန်တပုတ်ကိုခုနှစ်ကြိမ်တိတိယုတ်ဆုံလိုက်တယ်။ပြီးရနောက်မှာတော့သူယူကခြံထဲကနေထွက်ခွာသွားခဲ့ပြီ။မနာမိုးလင်းချိန်ရွာထဲမှာအလုံကိုထိုးကြတဲ့တရင်တစ်ခုကပြန်နံနေတာ။တရင်ကတခြားမဟုတ်ပါဘူး။ဥပစိုးတယောက်မျက်လုံးကွယ်နေရကနေပြန်မြင်ပြန်ကောင်းလာတယ်ဆိုတဲ့တရင်။ဒါလိုပါပဲ။နောက်တနေ့ရောက်တဲ့အချိန်မှာလည်းနောက်ထပ်ထိုးကြတဲ့တရင်တစ်ခုကထပ်ပြီးတော့ထွက်ပေါ်လာခဲ့ပြန်နေ။ဒါကတော့ပေးခဲ့တဲ့ညကညစဉ်ညတိုင်းကြားနေကြဖြစ်တဲ့ငစိုးလေးရဲ့ငိုတန်တွေကိုမကြားကြတော့တဲ့အကြောင်းပဲဖြစ်ပြီးတယ်။ဒီအကြောင်းတွေကိုအရင်စလို့အမျက်ရှာကြည့်ကြလိုက်တဲ့အခါမှာတော့ရရှိလာတဲ့အကြောင်းရဲ့ကဥပစိုးရဲ့ခြံရှိစီမှာတညတာသေးတာရောက်ရှိလာခဲ့တဲ့သူ့ရုပ်ကြောင့်ရဲ့လို့အားလုံးကထင်မြင်ယူဆခဲ့ကြလိတော့တယ်။ဒီကနေ့ရဲ့ဘာမစ်ကယ်ရီစတိုရီချန်နယ်ကနေထောင်းလွင့်တင်ဆက်ပေးခဲ့တာကတော့စာရေးဆရာနောင်ယိုးစေတက်ရေးသားထားတဲ့အယူသူတော်နဲ့ကြွဲချောင်းသားတစေဆိုတဲ့စိတ်ဝင်စားဖွယ်ရာဇာတ်လမ်းအစာဆုံးကိုထောင်းလွင့်တင်ဆက်ပေးခဲ့တာပါ။နောက်တစ်ခေါက်တွင်မှာဆိုရင်လည်းပရိသတ်ကျိုက်စိတ်ဝင်စားဖွယ်ရာဇာတ်လမ်းအကြောင်းအရာတွေကိုဆက်လက်ရွေးချယ်ထောင်းလွင့်တင်ဆက်ပေးမှာဖြစ်တဲ့အတွက်စောင့်မျှော်ကြည့်ရှုချစ်ခင်အားပေးကြပါအောင်လို့ပြောကြရင်းနဲ့ဒီနေ့စီစဉ်နဲ့နှုတ်ဆက်ပေးရစေ။ချစ်ခင်ပေးလို့ကျေးဇူးပါပြန်လည်ဆုံတွေ့ကြမယ်နော်။